ကျေးဇူးတော်ရှင်အဲကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအမရပုရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်26ခုနှစ်ပါ7ခုနှစ်ဆင်းဥပမာပြဆရာတော်ဂိုင်းကမလေးရအောင်ခြင်းကြနော်ဒါကဘုန်းကြီးတို့လည်းနားကြပါရဲ့ ညာကဘယ်နေရာပြောနေတယ်ဆိုတာလေးကိုညာကဥတ္တေပိကာရနေတော့ညာနဲ့ခန္ဓာကိုယ်ရိပ်စက်ခြင်းနဲ့တွေ့သွားလို့ရှိရင်ဒီအရမတ်ပါမီတွေကလည်းပြည့်စုံပြီးသားမှုဒီနေရာဒီဌာနရောက်လာတော့ကျွေးလို့ရေအလွယ်လေးနဲ့ဆက်နိုင်တယ်ဆိုတော့ဇာတိကကျွေးမှတ်ထားပါဘုရားပါမီတွေဘာတွေကမှသင်္ခါပိကာရမနေပဲနဲ့ ပြည့်စုံပြီးသားဆိုတာကိုယ်လေပြည့်ပြည့်ချာချာကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချထားပါဘုရားပါဘုရားဒါကြည့်ပြည့်စုံပြီးသားပြည့်စုံပြီးသားမပြည့်ဘူးခြင်းနေလို့ရှိရင်လည်းတကယ်သိလွယ်လိမ့်မယ်ပြည့်စုံပြီးသားမပြည့်ဘူးခြင်းလွယ်လိမ့်မယ်ဆိုတာခွင့်ရရဂါရမတွေသိချာမှတ်တာပြည့်စုံတာခွင့်ထောက်ခံရပေးပါမယ် ဘုရားကလည်းကျုံကျင်တဲ့ပြည့်စုံတဲ့မျိုးပါပါသစ္စာတရားဟောတဲ့ပုဂ္ဂိုလ်နဲ့တွေ့ကျင်ရတယ်ပြည့်စုံတဲ့မျိုးပါပါထောင်ကျက်တဲ့နာရီခင်ဗျားတို့ပြည့်စုံကျင်ရတယ်တမျိုးပဲဆိုတာသိကြတယ်ထောင်ကျက်တဲ့နာရီရှိပြီးကြလားကျင့်နေခြင်းမလုပ်ဘဲနေတာမဖြစ်တော့ဘူးလှုပ်ရှားခြင်းနေလျံတော့တယ်ပါရမီပြည့်လို့မှတ်ပါ ဟုတ်ကြ။အဲ့ဒါရင်ဥဒ္ဓဘာလိတော်ကြီးမှာကိုရောတိုင်းဘာမီပြည့်မပြည့်ဆုံးဖြတ်ချက်ရှားတယ်နေရာမှာအခုပြောတဲ့ငါးချက်ပေးလေးချက်ပြပြ။မှန်ပါပါဗျာ။ဒါပြန်အားလုံးကဓမ္မတွေကိုယ်စိတ်ကနောက်ကိုမထုတ်သေးနဲ့။ဟောပြည့်စုံပြီတဲ့ပုဂ္ဂိုလ်ဟာဖြင့်နောက်ပြန်လဲနေဖို့မလိုဘူး။ပြည့်စုံတဲ့ပြည့်စုံပြီးအိစ္ဆာပေးရမှာကိုပြီးဆိုင်ဖို့ဒါလိုတော့တယ်ဆိုတာ ကာကျေလိုမာရင်တို့ဆုံးဖြတ်ချက်ကြပါဘုရားရှင်နော်ဘိဓာရဘုရားရှင်ကုရမကြီးကဟောတယ်ဒီပြေဘာတဲ့ငါဘုရားရှင်ကုရမကြီးဟာမင်းတို့လောကဒေါသမောဟတွေမုန်းမောင်ကြနေတယ်အဲမှာခொနည်းမုန်းမောင်ကြနေတယ်အဲမှာလျှက်စစ်လင်းငင်းလေးလောက်ပါငါဘုရားကွန့်နေတဲ့ချိန်လိုက်လို့ရှင်ဒီလောက်ပါ คนเนี่ยงงงงเลยเนี่ยเสียสิทธิ์กาลินน่ะในฉิงเลยရှင်เสียสิทธิ์ลินน่ะตะกะติโตไม่เกี่ยวป่ะล่ะครับเกี่ยวป่ะล่ะครับเอริแท้จုံมุสิญาณเลยရှင်เลยนะครับตาธรรมะนี่ลินนี่จုံมุสิญาณแล้วบามีเจริญล่ะครับสรุปคือสังสารกันชื่อๆพุ่งนี่บาเนี่ยสรุปตรีไปเลยครับสังสารกัน ဉာဏ်ကံရှိရှိထုတ်လေဒကာကျွေနောက်ထုတ်လေဉာဏ်ကံရှိရှိထုတ်လေအဲ့ဒါလေးဘာမှမယုံကြဘဲနဲ့ဘုန်းကြီးတို့ဓမ္မတွေကဩခမည်းတော်ကိုငုံနေခြင်းဘုရားမျက်စိလင်းလောက်ထဲမှာတို့ကာနာအလင်းရောင်ထဲမှာလာကျုံနေတာဖြင့်ဒါတို့ကဘုရားဝိရိယလေးနဲ့သင်္ခန်းဌာနလုပ်ရတဲ့ရှင်ကျုံတဲ့ပုဂ္ဂိုလ်ဒီ ပြည်ပြည့်ရဲ့ကိစ္စရှိတဲ့အကြောင်းပဲဆိုတော့ဒါချင်းခင်ဗျားတို့ပဲဆုံးဖြတ်ချက်ချပါလို့ပြောလိုက်နော်ပြည်ပြည့်ရဲ့ကိစ္စမှာဉာဏ်နာဘုရားရှင်ကုရမကြီးပြည်ပြည့်ကံစံမဲ့ဆိုတော့သူမနာချုပ်ပိုက်ချပင်ကိုယ်တဲ့ရှင်ကမင်းပြည်ပြည့်ကံအကြောင်းရှိပါလေကွာဟုတ်ပြည်ပြည့်ကံအကြောင်းရှိပါလေဆိုတော့သူနဲ့တွေ့ရတဲ့ပြည်ပြည့်ကံအကြောင်း ဒုက္ခနာနဲ့တွေ့ရင်အဲ့ငါမပေါ်နေกว่าဆိုတော့ပြည်ပြည့်ရောင်ရှိလို့မင်းဟိုစရာအကြောင်းမလိုပါဘူးกว่าဆိုတာပဲအရှင်ကုရမကြီးပြောထားခဲ့တော့နောက်ဒီသမတ်ပြင်းပြပါဈာမင်းကခေါင်းရဲ့လေတော့သူဒီဒီကရမတို့ပြည်ပြည့်ရောင်ရှိတဲ့ပုဂ္ဂိုလ်ပဲဆိုပြီးဒီကံကကြိုးစားလိုက်တာစဉ္ညာနဲ့ယူပဲဖြစ်တဲ့ဒီကြိုးစားလိုက်တာ ဝိရိယလုံးနေလို့ဥမာရမရဘူးဝိရိယလုံးနေပြန်လဲဒကာဓမ္မတို့မရ
ဘူးအဲ့တော့တဲ့ဝရိယနဲ့သမာဓိကမမျှဘဲနဲ့သမာဓိကနောက်ကျဝရိယကရှည်သွားနေပြန်ဆိုတော့ငိုတာဆိုင်ရေနိဗ္ဗာန်ကြီးကရှင်းရှင်းလင်းလင်းမမြင်တော့ဒါနဲ့ဥစိတ်ကတော့မလျှော့ပါဘူးဘုရားရှင်ကိုရမင်းကြီးကငါပြည်ပြည်သားအကြောင်းရှိတယ်လို့ဟောထားတာကိုကြားရမှာပဲဆိုပြီးဒီကလာသူတွေကြိုးစားလိုက်ပါလေကြိုးစားလိုက်တော့ဝိရိယကကျင်းထန်နေပြန်တာနဲ့တကယ်တည်းဝိရိယနဲ့သမာဓိကမငြိမ်းမ်းမငြိမ်းမ်းတော့လေဘန်းပေါ်ရင်စဉ်းကြံအတွင်းမှာဒုက္ခဖြစ်တဲ့နေကမငြိမ်းချာတကယ်ကျဘာလုံးနေအဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေရဲ့လူကျန်သွားကြည့်တဲ့ဝိရိယလွန်နေတယ်မရဘူးမရဘူးကြောင်ကြောင်ကြီးလို့ဝရိယလားဒါပြန်ဝရိယနဲ့သမာဓိခန္ဓာကိုယ်ပြည့်တဲ့အိဋ္ဌဆရှိတဲ့ရှင်ကိုသူမလွန်ငါမပါရဒါကတိကျွဲဆိုပါဘာရင်းမြေအဲ့ဒီလိုဆိုရခြင်းဝရိယလည်းမလွန်ခြင်းနဲ့သမာဓိလည်းမလွန်ခြင်းနဲ့တို့ကကျွဲတော့ကျွဲတယ်ကျွဲကမှတကူကိုလွန်နေတော့ဝရိယလွန်တော့စိတ်ကရမှာမဟုတ်ပါဘူးဆိုတော့ဥဒိစ္စပဲပြေးတယ်သမารိယွန်မြန်တော့လေသင်္နမိတ်္တဆိုတဲ့နိုင်ကြီးတဲ့လေကြီးတယ်ဒါကြောင့်ဘုရားမဟုတ်ဘူးညီမြောင်ထားပြီးဓမ္မတွေကဘာနာရုံးနာဖြစ်နေရရမယ်ညီလို့မရတာပဲဆိုကြည့်သေးရာဇေကူပြောတဲ့အချက်တွေကရေးကြည့်နော်ဘာဖြစ်လို့လဲဆိုတော့လေချမ်းလောက်ပါမယ်လုတ်ပြန်ပါတော့လေလွန်တာကျွန်တာရှိနေလေဆရာကနှိမ့်မပေးလို့ရှင်တကယ်ကျွဲနင်းမှန်လို့မရတာလေရှိသေးအဲ့တော့အာလုံးတရားနာလာကြတယ်ဓမ္မကြီးအာလုံးထုတ်ကြပါအာလုံးတဲ့ကဝရိယလည်းမလွန်ခြင်းနဲ့သမာဓိလည်းမလွန်ခြင်းနဲ့သမာဓိလွန်ရင်နိုင်ကြီးတယ်ပဲသွားပါဝရိယလွန်ရင်ဥပ္ပိစ္ဆာပဲအဲ့ဒါဥဒ္ဒစ္စပဲသွားပြန်လည်းမရဘူး။မင်းကြီးရဲ့ပဲသွားပြန်လည်းမရဘူး။သူတို့နှစ်ခုကတခုကိုရင်စောင်းတာ။ဒါကြောင့်မှန်တယ်လူကဗရိယနဲ့သမာဓိကိုကြီးမြောင်နွားနှောင်ပြည့်စုံတိုင်ပြီးမောင်းတယ်။မှန်ပါပါဘူး။ဒါကြောင့်ရှိတဲ့ရှိတဲ့ကဇုံကုမသာညာမသာလွှဲရမယ်။ဒါကြောင့်ရင်းနေဝရိယနဲ့သမာဓိကုမသာနာမသာဖြစ်ဖြစ်ရှိတဲ့ရှင်လွတ်ပြပါ။အမှန်ပါဗျာ။ရင်းရင်းရင်းအဲ့ဒါသာသနာရုံးသာဖြစ်ပေမဲ့အညီလိုနေပြန်တဲ့အချိန်ကြာတတ်တယ်။အမှန်ပါဗျာ။ဘုရားဆရာဘုန်းကြီးကအာရကိမာရင်အာရကသိအာရင်္ဂဓမ္မလေးဝရိယနဲ့သမာဓိကြီးနေအောင်ခန္ဓာဖြစ်ဖြစ်ရှိတဲ့ရှင်လွတ်ပါအဲ့တော့ခင်ဗျားတို့ရှိတဲ့မဂ္ဂင်၅ပါးလည်းမရိယနဲ့သမာဓိကပါပြီးတော့ဖြစ်နောက်တစ်ခါညီညွတ်ခေါ်ရတာသရာဆိုတဲ့သရာတရားရှိလို့ဒီလုပ်လို့ပညာနဲ့သရာနဲ့ပညာနဲ့ကိုလေရာဇေတုံးမှလည်းတို့ကညီညွတ်တော့သရာနဲ့ပညာကိုဖြစ်ဖြစ်ရှိတဲ့ရှိကုန်တော့သရာပညာပါလို့ကမြောင်တော့လေဖြင့်ဖြင့်သရလွန်မြန်တော့လေဓမ္မတို့သရလွန်တဲ့အခါကျတော့ရှိပြန်တော့လေဖြင့်ဖြင့်တဲ့ဘယ်ဘက်ကိုသွားရတယ်ဆိုတာဓမ္မတို့ဖွာသနာဘက်ကြီးသွားဘယ်ဟာကြီးနေပါလဲကြီးနေပါလဲဆိုပြီးခင်းတဲ့ဘက်ကြီးဒါလည်းမကောင်းဘူးပညာလွန်မြန်တော့လေဒွိသပညာကဆင်းမြဲပြန်တော့လေကောက်ဖြစ်တဲ့ပဲကြီးတပည့်ကြဒါဖြင့်သရဏပညာကိုလေသရဏကလေယဉ်ကျေးကြည့်ရရမယ်ဆိုတော့ယဉ်ကျေးပါပညာကလေအင်းစိုက်ခနဲ့စိုက်ခနဲ့ဖြစ်ဖြစ်နဲ့ကြိုက်အောင်လုပ်ပါအဲ့ဒါသရဏပညာဉာဏ်ဉာဏ်လို့ရှိရင်လေဒကာကျော်ဥမာရင်တို့ရတယ်ဒါဖြင့်ဝရိယနဲ့သမာဓိကိုလည်းညီညွတ်လို့ပါသရဏပညာကိုလည်းဖယ်လို့ရမှာပါဒါကတည်းနေရာကျဖြစ်ဖြစ်ရှိတဲ့အခြေကုန်မှရင်ဒီလိုထုံလို့ရတယ်ထုံလို့ရတဲ့အခါကျလို့ရှင်သရဏမလွန်တော့လေအင်းသနာဝန်ဖို့မရဘူးပညာမလွန်တော့လေကောက်ဖြစ်တယ်ကောက်ဖြစ်ရှင်လေတဲ့သဘောတရားဝန်ဖို့မရဘူးအဲ့ဒါက
သရပညာဝရိယသမာဓိကိုဖြင့်အင်းရီအောင်လုပ်ရပါပဲအဲ့တော့ပါဠိပြည့်စုံပြီးသားမှာလည်းရှိသေးမယ်ဆရာသမားကင်းပြန်လို့ရှိရင်လည်းတကယ်သိရင်ချိန်နှောင်းပါအာရမေဓမ္မရေဒီနေ့ပြောတဲ့စကားအလုတ်သမားမှာတခါလေခရီးပေါက်ကိုပြောနေတယ်လို့မှတ်ရအလုတ်သမားမှာအဲ့တော့တခါကြီးမှာကံဖြစ်တတ်တာတွေတကယ်ကြီးလည်းပေါ်ပြနိဗ္ဗာန်သွားတဲ့ခရီးမှာသူတို့မဖြောင့်လို့မေကံလမ်းပေါ်မရောက်သွင်းနေပါဆိုလို့ပြောနေတယ်။သဘောပါရ။အဲသတိကတော့ဘင်းတဲ့ဒကာဓမ္မတို့သေချာမှတ်ပါ။သတိကတော့ဘင်းသူကဘယ်တော့မှလွန်နေမရှိဘူး။မှန်ပါဗျာ။သတိကလွန်နေတာရှိ။မှန်ပါဗျာ။တရားတော်တရားများကဲလွန်တယ်လို့မရှိပါဘူး။မှန်ပါဗျာ။အဲတော့သတိတော့ဘင်းဒကာကျုံးမှရင်တို့ကမလစ်ရှိနေ။မှန်ပါဗျာ။မရိစီနဲ့ဆိုတော့အင်းဖြစ်တဲ့ပေါ်တိုင်းတော်တိုင်းသတိထားသရဏပညာနဲ့ညီအောင်လုပ်မယ်ဝရိယနဲ့သမာဓိရောဒါဖြင့်ဒီ၅ခုဆိုရခြင်းမဂ္ဂ၅ပါးညီညွတ်သွားလို့ခြင်းကွာတဲ့မင်းတို့အိန္ဒြေညီရဲ့ဝဲတဲ့ဘယ်နည်းနဲ့မှမရမရှိပါဘူးဆိုတော့ဒကာသေးရဲ့စိတ်အားရှိစရာကောင်းဒကာကျော်ဒီသိညာသရဏပညာပါလို့ပါဝရိယနဲ့သမာဓိပဋိဝေရမမလေးရကျင့်အဲ့ဒီကတော့ဘုန်းကြီးတို့ဓမ္မတွေကဟိုငါပါရမီရှိလို့မဟုတ်ဘူးပါရမီကတော့ဆရာဘုန်းကြီးတရားဟောတာပြောခဲ့ပြီပြည်ပြီးတာပုဂ္ဂိုလ်တွေဘယ်နဲ့ရောဖြစ်တဲ့ဆုံးနဲ့မိဘလေးကိုငါမမြင်သေးပါလေလို့လို့တွေးလုံးထုတ်လို့ကျင်ဒီလေးကိုတခုခုလွန်နေပါလေ။ပြန်လာတာဒီတညာလုံးစဉ်ညာနဲ့အာသုတော်ဥပါရဏေဝိရိယလုံး။သမာဓိကနေ။ဒါနဲ့အသုစိတ်တဲ့ဩမောကလည်းလင်းတော့မယ်။မဒီဝိုးလို့ကျင်ရှင်းနိုင်ဘောနိုင်ဆိုလို့ရှိရင်သင်္ကန်းနာရင်ဘောရဟန္တာကြီးပွဲရဲလေ။ပွဲရမယ်။ငါရတဲ့ဘုမကမဆိုင်သေး။ရန်တာပြည့်စုံမရောက်သေး။သောတာပန်ကတော့ဘုံကဟောတာလို့ဒီကြီး။ဘုရားကတော့ဗျာဒိသားကလည်းမင်းပြည်ပြည်သားအကြောင်းရှိတယ်မဟုတ်နဲ့။မင်းငါလည်းပြည်ပြည်သားအကြောင်းရှိတယ်ဆိုတာကဒေယာ။ဒေယာဝိ။အဲဒီရာမကလည်းပြည်ပြည်သားအကြောင်းတွေကရှိလို့ဒီဒီသာသနာကြီးနဲ့ဒီလူဆရာကောင်းသမားကောင်းနဲ့ဒီလူကျုံးလာတာတကယ်သိရဘာမှလူတွေလည်းမရှိဘူး။ဘာသာအညီမတဲ့လေလို့ကြာနေကြဘောကြဘာလည်းမတဲ့အေးညီနိုင်မှုလေတခုလိုနေလေငါဘာပြုတ်ပါလိမ့်မလို့ဆိုတာကိုယနေ့ခေါ်ပြောတာပဲငါဘာပြက်နေလဲဘာလည်းမတော်ရဲ့ဒီကြာလိုက်တာဘယ်နဲ့များဖြစ်နေပါလိမ့်မလို့တခါကျောင်းရဲ့ဖြစ်ဖြစ်ရှင်ဖြစ်တယ်မနည်းကြသေးလို့ဖြစ်ပါလေကျန်ဘုရားကြီးကပါဒါလည်းကြားတော့ကြားတော့ဥမာရင်သတိသေးရမသိရင်တော့ဗျမတော်ဘူးတဲ့ဒီဥစ္စာအလုံးစမားမှာတခါတေဝရိယလွန်နေတခါတေရသမားရိယလွန်နေလွန်နေကြတော့လေရက်တိပုတ်ကြီးတကားကဒကာကြီးကမ်းမှဖြစ်သဘောပါအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာသမားတွေတရားဆွေးလိုက်တရားပေါ်နဲ့ယုံကြည်မှုတရားကြားရမယ်သောခါတော်ဘုရားဓမ္မဘုရားကံများစွာသောခါတော်အကောင်းဟောတာဒီအိဋ္ဌရကနတ္တဆိုသူများဟောတာမဟုတ်ဘူးဘုရားကကောင်းကောင်းဟောတာကောင်းကောင်းဟောတာလည်းတရားမဟုတ်ဘုရားကမကောင်းလို့ကဉာဏ်အိဋ္ဌရကနတ္တလို့ကမရသေးတာဘုသူခုခုလိုလို့ဘုရားကတော့ကောင်းကောင်းဟောတာအကောင်းဖြစ်ဖို့ဟောတာနိဗ္ဗာန်ရဖို့ဟောတာဒါကတည်းဒီကွာကဲဒါဖြင့်ဒကာဓမ္မတို့ဉာဏ်ဏာရီဝိရိယလွန်နေလေဆိုတာပေါ်ပေါ်ဉာဏ်ဏာပါလွန်နေဝိရိယလွန်နေလေဆိုတာဘုန်းကြီးဒကာဓမ္မတွေမှတ်ကြတော့ gain ဝိရိယခဏငားပါဦးမယ်ဒီပြီသူစဉ္ညာဘေးနာမှာရှိတဲ့အိယဉာဏ်ကောင်းလေးတစ်ခုရှိနော်တို့ကလည်းတတိကမလေးရတတိကမလေးဒီနေရာစဉ်းစားမှာခဏတော့ကြောလေးလှဲလိုက်ဦးမယ်ဆိုပြီးကြတော့သွားလိုက်တဲ့အခါမှာဒကာကျော်ဦးမှာလည်း
ပရိယာဓမ္မာရီကညီဆော့ပါဗရဏဗိညာဉ်ကညီဆော့ပါအဲ့ဒီပရိယာကျော့လိုက်တော့ညီပြီးဆော့သွားတော့ဥက္ကရေဘောမှာတဲ့ခြေထောက်နဲ့ညီကြီးနဲ့တဲ့ဒုက္ခလေးခေါင်းနဲ့ခေါင်းနဲ့မရှိသေးဘူးအဲ့ဒီညာမှာရမ်းတာဖြစ်ပါဗျာဒါကဓမ္မကညီညွတ်ပြန်တော့ခဏလေးဒီကြီးလေသူကရင်တော်ဓမ္မလေးတို့အပြည့်ထိုင်လိုက်တော့ဘုရားရှိတော့နေကြီးနဲ့လည်းလွတ်ပါလေခေါင်းနဲ့ခေါင်းနဲ့မဖြစ်သေးဘူးဒီကြမှာရမ်းတာဖြစ်တယ်ဆိုတော့ဩညီညွတ်တော့ခဏလေးပါသူကသိကစဉ်းစားကြည့်တာဘောဒီကြဆိုတာအချိန်များတာခေါင်းနဲ့လည်းအိပ်မယ်ဆိုပြီးရှိတော့လည်းနေကြီးကလွတ်ဘာမှမရောက်သေးဘူးမရောက်ခင်ဉာဏ်အားတော်ပုံသွားတယ်လို့ဆိုတော့ရကြွေညီညွတ်ပြန်တော့လေခဏလေးပဲဆိုတာဥမာမှတ်ရအောင်အဲ့မှတ်ကြညီညွတ်ပြန်တော့လေခဏလေးပဲဆိုတာဘုန်းကြီးတရားဓမ္မတွေကမှတ်ထားတော့ဩဒါလေးကလေအရေးကြီးတဲ့အချက်လေးတစ်ခုပါလားဆိုတာဥမာမှတ်ရအောင်ရဲ့ကြောင့်မှတ်တယ်မှတ်တယ်ပြန်ဘုရားရှင်နာမှာတနည်းလုံးဟာဖြင့်အမောကဆိုင်ပြီးကလာနိဗ္ဗာန်မျက်မှောက်ကိုပြည့်စင်သူတို့ဝရိယလေးကျော့တဲ့ပြီးကလာဒကာရမတို့ကဲခဏနားပါအောင်လေဝရိယနည်းနည်းကျော့အောင်လေဆိုပြီးကျော့လိုက်တဲ့အချိန်မှာငကူကဓမ္မရိပညာရင်းနဲ့ကောင်းမှုတာလေရှင်းလားအဲ့ဒီကလာမြည်လိုက်တဲ့အချိန်ကျတော့ဒီတော့နဲ့နေကြီးနဲ့လည်းလွတ်ခါကောင်းနဲ့ကောင်းနဲ့မရှိခင်ရမ်းမှာရမ်းတာဖြစ်တယ်အတော်တွေဝင်နေအကုန်ကုန်ဆိုတော့ဓမ္မတို့ဓမ္မကျေတို့စောစောကူးစမ်းတဲ့ပုဂ္ဂိုလ်အဲ့ဒါဒီနေ့သူ့ကိုရှင်းရှင်းလင်းလင်းပြောရတာဖြင့်တဲ့ဘုန်းကြီးတို့လောကမားတွေကြွားပါတယ်ဩအလုံးလောကကညာဆိုတော့အကြီးကလိုပါလေလားရှင်းနိုင်မှုပါလေဒါလေးလည်းပြရတော့ဉာဏ်နာတာတစ်ခါနမူနာထုတ်လိုက်ပြန်တော့လည်းတရားသိခိုက်ပါဘုရားကဘာလွန်နေတာဘုရားနာဝရိယလွန်ပြီးကြတာနေတော့ဝရိယဒိုင်ကမနားပါအောင်လေဆိုတော့ဝရိယကလည်းနည်းနည်းရော့ဘုရားတော့လည်းဖြစ်ကြတာလည်းလက်မလို့ဘုရားဖြစ်ကြတာလည်းလက်မလို့ဒီကကြွရလက်မလို့တော့တတိတော့ဓမ္မတတိကလည်းအများရန်ဖြစ်နေတော့ဖြစ်ဖြစ်လက်မလို့တော့ဝရိယလေးပဲကြော့ပြီးကလာခဏကြောခင်းပါဦးလေဆိုတဲ့အသွားလေးလူစိတ်ကူးလေးပေါ်လိုက်တာတို့တော့ကမ္မထမ်းမလေးရဘူးဒါတော့ခြေရမ်းနဲ့မြင်တဲ့လောကကောင်းနဲ့ကောင်းနဲ့လည်းမဖြစ်ခင်မှာရမ်းတာဖြစ်ဒါပြန်ရမ်းတာဖြစ်တဲ့အဲမှာဖြင့်ဈာန်အန္တာတော်တော်ဆန်းတဲ့ပုဂ္ဂိုလ်ပဲမဆိုရဘူးလေတကယ်ဆိုင်နေဖြစ်တယ်ဆိုတော့အင်းကြာလာပြီကြာတဲ့အခါကျတော့ရှင်မမင်းဘုံညာလေးရှင်အရှင်လိမ့်ပေါ်လာရတာဒီဘုံကြီးပေါ်လာသူကတော့ဒီလောက်ကမဟုတ်ခါချမ်းသာဖြစ်နေတော့ဒီတော့ငင်းနေတဲ့လောကကောင်းလဲမလို့ကြာလဲကောင်းနဲ့ကောင်းနဲ့လည်းမရှိမီရမ်းမှာရမ်းတာဖြစ်တယ်လို့ဆိုသဖြင့်အဲဒီမှာဒီကြာတော့ပုံထားတာဒီခွန်းကညင်းနေမှုညီရဲ့အချိန်ဖြစ်တာပဲလည်းဆိုကြရှင်နိုင်ဟိုညီတဲ့အချိန်မှာဖြင့်ရေရေသုကိစ္စပြီးသွားပါဘုရားတကယ်ကြီးဒါဖြင့်ဒီရေရေကြီးတော့ဘုရားဒါကြောင့်ဒီနေ့တရားဘာမနာကြတဲ့ဘုရားဓမ္မတွေဖြစ်ဖြစ်စီကိုသရာပညာမလွန်အောင်လှုပ်ပါဘုရားဝိရိယသမารိဘယ်သူမှမလွန်မဲနဲ့ညီညွတ်အောင်လှုပ်ပေးပါတတိကိုပဲခါကာလမှာမလွတ်ပါဘူးဟာဘုန်းကြီးကတပည့်တို့ထိုင်ရပါလေအများကြီးအတော်ပါလေအများကြီးဒီလိုမျိုးပါနဲ့ဘုရားချွတ်လိုက်ကြတယ်ကွာဖြစ်ပြက်ဒါငါ့ခုဖုံးတယ်ဒါတိချွတ်လိုက်ကြတယ်ကွာငါ့ခုကတခါလဲဖြစ်ပြက်ရှိတဲ့ဒီဖုံးဝင်တာပဲတို့တော့လေဒီခုခုလွန်နေပြန်တော့လေဖြစ်ပြက်ဆိုမြန်မာရဲ့ဝရိယကလွန်နေပြန်တော့လေအင်းဒီမှာဖြစ်ရကိုဒကာရမမိတ်ငါသာစစ်ပါပြစ်လာလို့အရေးကမှားမင်းပြန်စစ်ပါပြစ်မှလည်းနိဗ္ဗာန်ဖြစ်ရ
ဲ့ဒါကြောင့်ဘုံဉာဏ်တော့လည်းသူကရှိရသွားမယ်နာကနောက်ကလိုက်မယ်ဆိုတော့ဘုံတော့ဉာဏ်ဆိုလည်းရှင်းတော့ခွဲနေလို့ရှိရင်လည်းဒါကဖြစ်ရုပ်ဆက်တစ်ခုကိုဝင်လို့ပဲဘာကြအဲပန်းဆုပ်တယ်ဒကာရမတွေဘုံဝင်တဲ့မကောင်းမကောင်းကလေးမှာပန်းနိုင်ပြီရောက်ပါမှဘုံရောက်ပါမှနေရာကျဒါကြအားလုံးဉာဏ်ရမတွေဩလုံးကြီးနေပြီရတယ်ရန်ပြနေမရဆိုသလိုပဲဒီနေ့ကလည်းအလုတ်ချိန်အလုတ်ခွန်မှာကိုယ့်ဟာကိုယ်ချိန်ချလို့အရင်ကရှိပါလားဆိုတာတကယ်ကျေလို့မှန်လို့ဘောလားရှင်းညာပြီဟောနေတာပါများဟောနေပါလိမ့်မယ်ဆိုတော့အလုတ်ကမားမှနားတယ်ဘုမနာအလုတ်ကမားမဟုတ်တဲ့ပုဂ္ဂိုလ်ရဲ့ဘယ်ကြည့်ရနေတာဘာမှလည်းမလဲလေတကယ်ကျေပြောချင်ပြောပြသူမှနားမယ်ပဲလို့အဲ့တော့နားမလဲတဲ့ပုဂ္ဂိုလ်ကလည်းပတ်တာညာကိုလို့တော့ညာကိုဒီမူလိုက်ရနိုင်တယ်ဆိုတာမှတ်ထားဖို့ရှင်းနေပါဘယ်ဒါဖြင့်တရားဓမ္မကိုပါရမီကဘယ်လိုစဉ်းစားရကြည်ပြီးတာကြည်ပြီးတော့နောက်နေနေတာဘာကြောင့်ပါလိမ့်မယ်အိန္ဒြေမရှိတတ်သေးဘောကြပါရမီကပါလေဘယ်နဲ့ရောက်လဲခေါ်လို့ရတာနဲ့ရောက်နေနေပါလေနေကမမြင်ပါလေမလဲလို့မေးရမသိဘူးအင်းဒရေအကြီးလုံနေသေးလို့တဲ့သွားပြန်တော့ဉာဏ်ဏ္ဍာမှာဒကာဓမ္မကိုခဏလေးနဲ့ကြည့်ပြပြီးပညာလုံးလုံးနေတာဟောတိကံဖြစ်ရခရင်တော်ခဏလေးကြည့်လိုက်တာကအကျိုးရှိတယ်ဒကာပြန်မကွာချောင်းဘောပါရဟေးဒါရင်ခက်ကလေးရကျတော့ဘုရားရှင်ပရမကြီးကဟေးရှင်မောက္ခဏညာသွားအားထုတ်နေတဲ့အခါကိုရရဲ့ရှင်မောက္ခဏကသမာဓိလုံးပြီးမိဒနာလာလိုက်တာညံ့ညာပြောညံ့တော့ပြောဟေးဒီနံမေလွန်နေတယ်မင်းညံ့မှာလောက်ပေါင်းကိုရိယာပြန်ပြင်ကွာအမှန်တော့ဘာပြောပြင်းလဲအကျိုးရှိပါလေရှိတဲ့ကိုရကြီးကိုဗျာဘုရားရှင်သွားနှိပ်ပေးရဒီလိုကြီးတဲ့ဝတ္ထုသတ္တိသာဂရေဒကာကျော်ကြည့်အဲ့ဒါကြောင့်အာရမေဓမ္မတွေဒီနေ့ရေးတာချင်းအလုသမားတို့မှာချင်းအင်းပဋိဌာရမယ်ချက်ကြီးပြောနေတာပဲဆိုတဲ့ဥစ္စာဒကာတဲ့ကောင်းပေါ်ပါဘောလေးမလားအေးနောက်ကဒကာဓမ္မတွေပုဂ္ဂိုလ်ကဲတင်ခြင်းလို့ကြည့်ရင်လည်းပုဂ္ဂိုလ်သနာကြကြည့်ရင်လေဒီကြီးလုံးလေးနဲ့အလုံးလုံးပဲဆိုတော့ချင်းကိုယ့်ကိုယ်တနာလို့ဘယ်လေးပါးထဲမှာဆွဲတင်လိုက်တာလဲဒုက္ခဝတ်ထဲမှာဆွဲတင်လိုက်တာလဲဒုက္ခကသိငင်းနဲ့ဒီလိုပို့လိုက်တာပဲအဲ့ဒါကြောင့်ဒကာကျော်လုတ်ပြောင်လုတ်ပါဆိုရလိုက်တိုက်တွန်းရလုတ်ပြောင်ညှိလိုက်ပါညှိတတ်ပါစေဆိုတာကိုလည်းတိုက်တွန်းရမှန်ရင်ကြည့်ရအဲဒါပြန်တယ်ခြေတိုင်းမှာအလုတ်တင်နေတယ်ဆိုတာဒကာကျော်မှတ်လိုက်ဘူးအဲဒါပြန်ဒကာဓမ္မကမနေ့ကဝတ္ထုဖြတ်ချက်ပါမနေ့ကရှင်သာရိပုတ္တရာရှင်ပုံနာရှင်ပုံနာကဥမာရင်အမေဓမ္မရှင်သာရိပုတ္တရာကမေဓမ္မအားလုံးတော့ပြန်ဒကာကျော်ရမှတ်လိုက်ရဟန္တာဘာမေးများတော်ရအားလုံးတော့ပါတယ်ဟောသူတို့မေးနေတာကဖြစ်နေဒီပဲမေးကိုတော်ကြီးကလည်းပညာရဣဂရေယဟောကတော့သူတို့ကချွတ်တော့ဈေးခမ်းနေနေရမှာရန်တာလည်းမှသူတို့ကတရားနဲ့ဆွတ်နိုင်နေတယ်သူကလည်းဣဂရေယရန်တာပါပဲသူကုံကြီးနဲ့သူရှိကြအဲ့ဒီနှစ်ပါးမေးဖြစ်နေတာဒီဒကာကျော်ရေရောက်ပြီလားလမ်းကိုမြောက်ဆုံးတွေ့ပြီလားမဂ္ဂင်္ဂံကိုမြောက်ဆုံးရောက်လို့နိဗ္ဗာန်ကိုမြင်ပြီတဲ့ပုဂ္ဂိုလ်ကြီးပဲဘယ်အတွက်ကြောင့်ဒီကိုယ်တော်နှစ်ပါးကဒီမင်းရဲ့ဒီရှင်လုံးနေပါလိမ့်မလုံးလို့နေတဲ့အခါကြတော့မှာဇာရမကိုနောင်နာသာမယလမ်းရောဆုံးဘယ်လိုပါလဲဒါကြက်တယ်တွတ်တွတ်အေးဘူးဒါတော့အနာသာဖြစ်နေတဲ့ကြေလာတိုင်းတဲ့ပုဂ္ဂိုလ်တွေဥပဒနာလို့ဝါဒနာပါသောပုဂ္ဂိုလ်တွေအရေး
ကိုယ်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်ကြီးအရေးပဲကိုယ်ကိုယ်ကိုဒုက္ခပင်လည်းဝေရခြင်းမှာဆွဲထုတ်လို့သောပုဂ္ဂိုလ်ကြီးအရေးပဲလို့ဆိုတာသင်္ချာမှတ်တော်မှာမာရီအာရှိပြတဲ့ကောင်ဘုရားကြီးရဲ့ကရုဏာနှစ်ပါးလုံးသေးသလားသေးပါဘူးအပ္ပဏ္ဍမစိတ္တကိုမနာမနာသားရခြင်းနဲ့တို့မေးပြကြည့်ပြီးကြလားလောကွန်ရေးကြပါလေဆိုတဲ့စိတ်ထားပြီးဒီကကျေတည်ပြပြအဲနဲ့ပြောကြပါစို့တဲ့ရှင်သာရိပုတ္တရာကအမှန်တွေ့ခြင်းနေတော့မှတွေ့ရပါတယ်တွေ့ရပါညာသွားတယ်လို့ဆိုဘုရားရှင်မှာတော့ပြမတွေ့ရပါဘူးဘုရားဘုရားဒီမှာသူပြောပြကြည့်တာပြောဘုရားကဟောခြင်းရှိတာဟောပြီးဒီကလားအင်းဘုရားကဝန်နောက်ကြောင်းတယ်ပြောဆိုပြီးခါကသူကအန္တဝနဆိုတော့သုတ်ကံတော်တယ်သွားရတဲ့ခါမှာရှင်သာရိပုတ္တရာတပည့်တယောက်ကရှင်ပြားရှင်ပြားလေးရင်းကြောင်းတာနဲ့ရှင်ကုဏဗျာကုအန္တဝနတော်ကိုသွားပါလေ။ကောင်းပြီအညီသုတ်ကံသွားတယ်။ဟုတ်ငါကမှတွေ့ရင်လည်းမပဲဆိုပြီးနေဆိုင်ကြီးဗျာကယ်ရင်းကြပြီးခါကျနောက်ကလေးမှန်ပါဗျာ။နောက်ကလေးကဟောလို့ရှိရသောဒီကနောက်ကလေးဘုရားတော်ဟောကြားကသူဘုရားကသုတ္တရဉ္ဇဝါဒရဉ္ဇမှာဘုရားသမဘာဝင်စားနေလေ။ဟောဒီချိန်ကွာလို့မတော်သေးပါလား။ငါလည်းဘုရားသမဘာဝင်စားနေမှာပဲဆိုပြီးရှင်သာရိပုတ္တရာလည်းသုတ္တရဉ္ဇမှာပဲဖြစ်ဖြစ်ပြီးပြုပြီးဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုအောင်ပြုနေရတာ။ဘောပါ့မှာဘုရားသမဘာဆိုတာဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုညာတဲ့နေရာလေးမှတ်လိုက်သမ်းပါ။ဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုအဲ့ဒါဘာခေါ်ကြလဲ။ဟောဘုရားကပတ်စရာဒါပဲကိုဆိုတာဘယ်နဲ့ရောက်မလို့ဆိုတာမိဘကိုအမြင်အချင်းရောက်ရတယ်။ခန္ဓာကိုယ်ကတော့ဘယ်နဲ့မထုတ်သေးလို့ဓမ္မကိုခန္ဓာကမရောက်သေးဘူးဗျာ။အမြင်အချင်းတော့ရောက်နေတော့ခန္ဓာရှိရဲ့နင်ရတဲ့မိဘကိုသူတို့အောင်ပြုနေရလို့ရှိရင်ဘယ်မဝိကျန်မှာမလာတော့ဘူးဘယ်ကိစ္စတွေမှအကျုပ်ကိုမရှိဘူးတပိတ်သေးစရာအသင်္ကန်းခောက်စရာတွေကိစ္စတွေတောင်းမှသူတို့ကအလိုမရှိတော့ဘူးအဲ့ဒါနဲ့ဘုရားကမှာဝင်စားနေကြတဲ့အချိန်မှာညနေကြလာတော့ဒီတိုင်းဘုဘကိုလည်းဘုရားကမှာကဝင်စားရတာမှဆာပေးလာတဲ့အချိန်မှာဒီတိုင်းဘုရားကအနာတော်ပေးကြလာရှင်အဲ့ဒီဘုရားကလည်းအနာပါသနာပါပြောပေးကြလာညာမြတ်တော်ဘုရားရှင်ကိုရမကြီးထံမှာဘယ်လိုပဲရှင်းရှင်းမြတ်တော်ဘုရားရှင်ကိုရမကြီးရဲ့မြည်ယူပြီးကြလားမြည်ယူပဲရှင်းရှင်းနိဗ္ဗာန်ကျုံးမှာရှင်းတာဟုတ်လားလို့ဟဲ့နော်နိဗ္ဗာန်ကျုံးမှာရှင်းတာဟုတ်လားလို့မဲတဲ့ခါကျတော့ရှင်းမဟုတ်သေးပါဘူးဗျာတဲ့သာဖြင့်ကွာဘုရားကသီလအရင်စင်ကြံရှင်းလို့ဆိုတော့အဲ့တော့နိဗ္ဗာန်ကျုံးမှာကျင့်တာမဟုတ်ဘူးလားမဟုတ်သေးပါဘူးဗျာလို့ပြောလိုက်ဒါဖြင့်သီလဝိသုဒ္ဓိဖြစ်ခြင်းဒီဒကာဓမ္မတို့နိဗ္ဗာန်နဲ့ဝေးနေသေးတယ်ဆိုတဲ့လေးပဲဗျာကျင့်နေတာဒါနဲ့ဗျာလို့သမာဓိလုပ်တယ်လုပ်နေတဲ့ပုဂ္ဂိုလ်တွေကနိဗ္ဗာန်ကျုံးမှာကျင့်တာမဟုတ်ဘူးလားလို့ဆိုမဟုတ်သေးပါဘူးဗျာဒီလိုနဲ့ဒီလိုက်ကြမဂ္ဂမဂ္ဂဉာဏ်ရတနာဝိတ္တိရောက်ပါ။အမေကဟောပြီးသားမို့ရာသိဆုံးလိုက်။ဥမ္မာဒိဋ္ဌဝိတ္တိဆိုတော့ဒိဋ္ဌဆင်ကြံလို့နေတဲ့ပုဂ္ဂိုလ်တွေရှိကြတယ်။အဲ့ဒီဒိဋ္ဌဆင်ကြံလို့ပုဂ္ဂိုလ်တွေကိုနိဗ္ဗာန်လို့နိဗ္ဗာန်ရည်ဆုံးကြမယ်ဆိုလို့ရှိရင်လေကုသိုလ်ရှင်ကနိဗ္ဗာန်ရောက်မယ်ပါ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဓမ္မရရောက်နေတဲ့ပုဂ္ဂိုလ်လည်းတူတူသွားကြတယ်နိဗ္ဗာန်ရောက်နေတယ်လို့မဆိုရဘူး။အဲ့ဒါကြောင့်မဉ္ဉာဏ်ရအနေနဲ့ပုဂ္ဂိုလ်တောင်မှနိဗ္ဗာန်ရောက်နေတယ်လို့မဆိုပါနဲ့ဟုတ်တယ်မဉ္ဉာဏ်ဟာတောင်မှဥမာရင်သိချာမှတ်ပါဖြစ်တဲ့သင်္ကေတတရားပါမဉ္ဉာဏ်ဖြစ်တဲ့သင်္ကေတတရားဖြစ်ပါတယ်လို့ဖြစ်ပြီးပြည့်နေတော့ဒကာဓမ္မကမဉ္ဉာဏ်ဖြစ်အောင်လည်းအတော်မပြည့်ပြင်ရဘူးပြီးတော့လည်းဖြစ်ပြတ်သွားဘူးဘုံဉာဏ်ဖြစ်အောင်မပြည့်ပြင်ရဘူးပြီးတော့ပါဒါရင်သင်္ကေတတရားတွေဆိုတော့အတ္တနိဗ္ဗာန်နိဗ္ဗာန်အတွက်နဲ့သူမဆိုင်ဘူးဒါရင်နိဗ္ဗာန်ဆိုတော့တော်ပါအဲဒါကြောင့်ဒါဖြင့်ကွာတဲ့ဖယ်ကျုံးကကျင့်တာတော့လို့ဆိုလို့ရှိရင်
ဥပါဒံထုတ်တဲ့နိဗ္ဗာန်ကျိုးငါလေးပါဖြစ်ပါရဲ့။အာမေန်။တပည့်ရ။ဘယ်ကျိုးငါကျင့်တာသီလပုဒ်တိကျိုးငါလည်းမဟုတ်ဘူး။ဥပါဒံထုတ်တဲ့နိဗ္ဗာန်ကျိုးငါကျင့်တာပါလို့တပည့်ရဖြစ်ပါရဲ့။အာမေန်။ဒါပြန်ဟုတ်ပြီ။မင်္ဂလာက။အဲနေမလို့ရှိရင်ပုဂ္ဂိုလ်ကလည်းနိဗ္ဗာန်ရောက်ပုံမှာပဲ။ဒီလားသိစင်းလေးနိဗ္ဗာန်ပဲဆိုလို့ရှိရင်လည်းသမထလုံးလုံးနေတာနိဗ္ဗာန်ပဲဆိုလို့ရှိရင်လည်းကုန်ပြီဖြစ်ပါဘူး။ငါတိဘုရားသဘောကျ။ဒါရမဲဟာကွာတဲ့ဒါလည်းအလကားပဲလား။ဒီလားသိစင်းလုံးနေတာလည်းနိဗ္ဗာန်နဲ့မဆိုင်သေးဘူးအလကားပဲလားလို့ဆိုတော့အလကားတော့မဟုတ်ပါဘူးဗျာ။ဒကာဓမ္မတော့အလကားတော့မဟုတ်ဘူး။အလကားဟုတ်ပုံလေးဒကာဓမ္မတွေကရှင်းဖို့ရေးကြည့်။အရဟံမဟုတ်ဘုံလေးဆိုတော့ဟိုတဲ့ဓမ္မတို့သီလကိုဖြူစင်ကျင့်တဲ့ပုဂ္ဂိုလ်ကြီးဩငါဒီကားလို့ရှင်သီလဖြူစင်လို့ရှင်သမာဓိလို့လုံးမယ်ဆိုတဲ့သိသားရှိတယ်ဒါကြောင့်သီလမဲ့လို့ဒီသီလဖြူစင်မှသမာဓိလို့လို့ရတယ်ဆိုတော့တခုတခုတော့ရည်ရင်းမြည်နိဗ္ဗာန်တော့ပါကလားအဲဒါတော့ခြေကြီးရှိတာဗျာရင်းနေလားသီလကတမာရီရင်းနေပြီကဗျာအဲ့ဒါဟုတ်သေးဘူးဘာဖြစ်ပေါ်လဲတန်တရားတို့ကြီးကစိတ်ကဥဒ္ဓတိအကျိုးမှာပေါ့စိတ်ကဥဒ္ဓတိကဒကာဓမ္မတို့ယုံ난ဆွဲတဲ့ဒိဋ္ဌိအကျိုးမှာယုံ난ဆွဲတဲ့ကတမာရီရှိတဲ့ပုဂ္ဂိုလ်ကယုံ난ဆွဲတဲ့ကရှင်းရှင်းလင်းလင်းဖြစ်ပါတယ်ဒါပေမဲ့စိတ်ကဥဒ္ဓတိကလည်းဒိဋ္ဌိဥဒ္ဓတိအကျိုးမှာဘာကြ။ဒကာဒိဋ္ဌိလူကြီးဆရာတရားဓမ္မတွေမရှင်းနိုင်မှာဆိုတော့ယုံနာဖွဲတာဒိဋ္ဌိလူကြီး။အဲဒိဋ္ဌိလူကြီးကဘယ်ရှင်းပြီဆုံးဆိုတော့သင်္ခါဝိတ္တနာဝိသုဒ္ဓိဆိုတဲ့ဒကာဓမ္မအကြောင်းကျူးနားလည်းပုဂ္ဂိုလ်တတ်တော်မရှိအကြောင်းကျူးတာရှိတယ်ဆိုတော့နားလည်းမဟုတ်ဘူး။ဒိဋ္ဌိလူကြီးဒိဋ္ဌိစင်ကြယ်ပြီးတဲ့ပုဂ္ဂိုလ်ကအကြောင်းနဲ့စင်ကြယ်ပြီးတဲ့ပုဂ္ဂိုလ်ကယုံမှားခြင်းဆောက်နေတယ်။ဘာကြ။ရားနေတဲ့စင်ကြယ်ရိကပုဂ္ဂိုလ်မှာဟောလေးခုပြီးသွားပြီးလို့။ဒါမေးတဲ့ဒါကြောင့်ကံတော်ရပြီလို့ဒီရှိတဲ့ပုဂ္ဂိုလ်မှာတဲ့ဘုမချင်းကဲတော့မှကျင့်တယ်တဲ့ဖြစ်တဲ့နေကျင့်တယ်တဲ့ကျင့်တာရောင်ရှင်းလင်းလေးခန္ဓာကိုယ်ရဲ့ပီတိလေးတွေဖြတ်ခနဲ့ဖြတ်ခနဲ့လာတဲ့အဲ့ဒါကိုလည်းမက်ထင်နေမှာဆိုလို့ငက္ကမက္ကဉာဏတရားဝိသုဒ္ဓိကိုခေါ်တယ်ဒါကယုံမှန်ရင်ပြင်းပြီးတဲ့ပုဂ္ဂိုလ်မှလည်းဒီမက္ကမက္ကညာနာတသနာဝိသုဒ္ဓိကဖြစ်နေတာ။ဒီလိုတော့ရှင်းရှင်းများပါလေ။ဒါတော့နိဗ္ဗာန်တော့တိုက်ရိုက်မဟုတ်ဘူး။သဘောပါ။ဒါမြင်ကြရင်မက္ကမက္ကညာနာတသနာဝိသုဒ္ဓိကဘယ်နဲ့ရှင်းပြီးပြီးသရုံးပွားဆို။ဟိုးဒီလိုသင်္ကပ္ပယအာရိမဝနိဗ္ဗာန်ညာဆိုတဲ့ပရိဒါညာနာတသနာဝိသုဒ္ဓိသွားပြီးတော့ရှင်းပြီးပြီးတော့နိဗ္ဗာန်တော့မရသေးဘူး။နိဗ္ဗာန်ကျိုးမှာတော့မဟုတ်သေးဘူး။တခုချင်းချင်းကြည့်သွားတာလား။ကျင်းနာ။ဒါကမဲ့ကမင်းပြိပဒဉာဏသဒ္ဒနာဝိသုဒ္ဓိကလည်းဉာဏ်ချင်းတွေပြေဒီကကမြင်냐တော့လေတဲ့နိဗ္ဗာန်မရင်မြင်ညာသူရောက်လည်းမရဘူး။နောက်ကြလာတဲ့အခါကျတော့မဉာဏ်ဆိုတော့သွားပေါ်လာနော်။ဉာဏ်သဒ္ဒနာဝိသုဒ္ဓိဉာဏ်စင်ကျေသွား။ညာဉာဏ်ကျေသွားတဲ့တရားလေအဲ့ဒါနိဗ္ဗာန်လားလို့မေးတော့သူကဖြစ်ဖြစ်ပဲရှိတယ်။အဲ့ဒါဝိသုဒ္ဓိဓရမလေခွန်ပါလေနိဗ္ဗာန်လားမေးရင်မင်းသိကြ။နိဗ္ဗာန်အစင့်အစင်အားဖြင့်ကုညီပြီးကျေးဇူးကြောင့်တရား။အစင့်အစင်အားဖြင့်ကျေးဇူးကြောင့်တရားဆိုရင်တိတ်ကနှစ်ကိုပေါ့လေ။နှစ်ကသုံး။သုံးကနေကနာကသောက်ကအဲအဲ့ဒီကနေရှင်းပါတယ်ဘုရားနိဗ္ဗာန်ကိုကြာအဲရှင်သာရိပုတ္တရာကသဘောကျအင်းမင်းကလည်းမြန်ဖြတ်ပါလေကွာဒါရင်နိဗ္ဗာန်မဟုတ်ဘူးဆိုတာတို့ဘုရားရှင်ကရှင်းတယ်ညင်ရတာပဲကွာတို့ဒါရင်ငကိုကနိဗ္ဗာန်တော့ကြောင်းကျင်းလို့ရှင်တော့ထင်ခဲ့တယ်ပဲရှင်သစ်ဒီကားလို့ရှင်ဖြင့်နိဗ္ဗာန်အစင်းစင်ကျေးဇူးပြုတဲ့ဒီကနိဗ္ဗာန်ဟုတ်ဘူးဆိုတာကျင်းပြီပေါ့။ကျန်တယ်ဘုရားဒါဝခန်းနဲ့။ဘုရားလည်းဗျာတဲ့ရှင်ပြန်ရှင်းပြတဲ့ဘုရား။ဥပါယံမိရိကိရှိဝိညာဉ်ပုရိသအတ္တံဇာနံတိ။ဒါပြီးတော့ဥပမာလေးတစ်ခုဆောင်ပြလို့ရှင်ပြန်ပို့ရှင်း။ဥပမာဆောင်ပြရင်
ကိုရှင်းမယ်လေအဲ့ဒါကြောင့်ရှင်ဘုရားကဥပမာလေးခုနားထောင်ကြပါရှင်ဘုရားပြောသာဝတိကြီးမှာတော့ပသေးကြီးကောကရမင်းကြီးတယ်ကိစ္စတစ်ခုရှိတယ်လေသာကေတကိုသွားတယ်လို့သူမျိုးသူ့ဆွေတွေရှိတယ်သာကေတမျိုးသွားတယ်အဲ့ဒါကဒီသေသာကိတမျိုးကလည်းယူဇနာ80ဝေးတယ်ထားပါအဲ့ဒါရှင်ကတော့မတော်ကားခဲ့လေနဲ့ခေတ်ကလည်းမဟုတ်တော့သူကပြောရှာမြင်းသားတစ်ခုကိုပြီးတယ်တဲ့ဒါတော့ဒီပြန်နေရှိသွားတော့ဟောနေဒီယူဇနာပြည့်တဲ့အခါဒီမြင်းကအသွားနိုင်မလာနိုင်တော့ဘုဘကမြင်းကဘုဘကမြင်းလည်းကနေဆက်ပြီးကြိုးဝဒီလိုခွန်ဆက်ကြိုးဝတယ်ဆိုကြပါအဲ့တော့ဘာသာကျင့်ကြံရေးမြင်တဲ့လေကြောင်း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 ကြည့်သွားတော့ဒကာသေးရေခဏခါချင်းခဏခုမြောက်ကဆင်းလိုက်တော့သာကိတမရောက်ဘူးအဲ့တော့ဟိုတဲ့မြင်လက်ကမစီမြင်ကမစင်းနဲ့မြင်သားကမစင်းနဲ့အဲဒီဥဒနာတစ်ခါလဲဒီဥဒနာတစ်ခါလဲဆိုတော့ခွန်ဒီဥဒနာကြတော့ခဏခါလဲရခဏခါလဲဆင်းတော့မှသာကိတဆိုတဲ့သူဆွေးနွေးကြည့်ရဲ့နေရာရောက်ပါအဲ့တော့ရှင်မျိုးတွေကမေးကြတယ်ဗျာတဲ့ရှင်ကောသမင်းကြီးအခုရထားနဲ့ပဲရောက်တာသလားလို့မေးကြတယ်မေးကြတော့သူအမှန်မေးရလို့ရှင်ဩတော်ဒီကဖြစ်တဲ့အခါဒီယူဇနာမှာမြင်တဲ့အခါသိရပါတယ်နောက်သိရပါတယ်နောက်ဒီယူဇနာမှာတလဲသိရပါတယ်နောက်သိရပါတယ်လို့သူခွန်ခါပြင်ပါပဲရိမ့်မိဒီတိုင်းပါပဲတကယ်ရှင်ရသီလဝိတုကိယရှင်ပြီးစိတ်တဝိတုကိတက်ရပါဘူး။စိတ်တဝိတုကိယရှင်ပြီးဒိဋ္ဌိဝိတုကိတက်ဖို့ရှင်းလား။ဒိဋ္ဌိဝိတုကိယထာကောရှိပြီးကာလကင်္ဂဝိညာဝိတုကိယထာတက်ဖို့ပါ။အဲဒါကဆိုရင်ရိပ်ပြီ။ဒါနဲ့ဒီဘက်ကညာနာတ္တဝိတုကိကရှင်းတဲ့အခါကျတော့မာတဲ့ဥသာကိတမြင်နေသူကနိဗ္ဗာန်ရောက်ပါ။အဲဒါသာကိရမျိုးရောက်တဲ့အခါဆွေမျိုးတွေကမေးကြတယ်ရှင်မင်းကြီးဒီသားနဲ့ဘယ်ရောက်လာသလားလို့မေးတယ်ဒီသားနဲ့ရောက်လာတာမဟုတ်ပါဘူးလေအချင်းချင်းဘုရားရောက်ဘယ်လိုမှတ်ကြမင်းဘောပါကြအားရှင်မင်းနဲ့ရောက်ဒါဖြင့်ဒီသားတွေဒီဓမ္မတွေဘုရားသာကိတပြင်းနဲ့ယူတဲ့နိဗ္ဗာန်ကိုရောက်ဖို့ရတယ်ကဲဆိုသူတို့ကအထင်းထင်းကျေးဇူးပြုမှုလားရှိတယ်နိဗ္ဗာန်ဟုတ်ဘူးအထင်းထင်းနိဗ္ဗာန်ကမဟုတ်ဘူးနိဗ္ဗာန်ကသာကိတနဲ့ယူတယ်ဒါရေညာဝိသုဒ္ဓိ9ပါးကဥမာရယထာခံစင်းတဲ့ယူပါပသိနေဒီကောဒရာမင်းကြီးကဒကာရမကိုယောဂီပုဂ္ဂိုလ်နဲ့ယူပါတယ်ရင်ကြီးလားသာကိစ္စမျိုးကဘာနဲ့ယူပါလိမ့်မလဲအဲဝိသုဒ္ဓိ9ပါးကသာကောဉာဏ်ကိုကြောင်းမသိတဲ့သဗ္ဗေနိဘောဓရမင်းကြီးနဲ့ဘာနဲ့ယူအလုံးလုံးတဲ့ယောဂီတွေနဲ့ယူပါတယ်ဒကာကျော်ရေးနေခန္ဓာဖြင့်ခွင့်ရဒကာရမတွေအတွက်နည်းနည်းလေးစကားဖြတ်ပေးရအောင်နော်အခုခေါင်းကြီးကဟောတော့ဒကာဓမ္မလေခဏခုကြည့်ဒီခါလားပြုံးပြုံးနှလုံးသွင်းပါမြောက်ရပြုံးပြုံးနှလုံးသွင်းပါဆိုတော့ဩငါတို့ဒီဘယ်သားရောက်ပြီဆိုတော့သိအောင်ဆိုတော့ဒကာဓမ္မကသီလကလည်းခင်ဗျားတို့စီစဉ်နေပါ့မို့သီလရထားကလည်းဆင်းခဲ့တယ်သမာဓိကလည်းဒီထဲအလုပ်ဖွင့်ပါသွားလို့သမာဓိကိစ္စကလည်းပြီးခဲ့တယ်အဲဒိဋ္ဌိဝိသုဒ္ဓိဆိုတာဆရာသမားကယုံနာမရှိတယ်ဆိုပြီးကာလယုံနာနေခေါ်ပြီးတယ်ကဒိဋ္ဌိဝိသုဒ္ဓိရထားကတော့ခင်ဗျားတို့သင်ရပါမယ်။သဘောကျ။ကံတော်ဝိနောဝိသုဒ္ဓိဆိုတာနေရင်းပြိစ္ဆာသမုပ္ပါဒ်ပြနေတော့ခန္ဓာကိုယ်မယောက်ျားမင်းမှမရှိပါဘူး။အကြောင်းနဲ့ယူရတာရှိပါတယ်။ဒါတော့ဒီကားကလည်းလေးဥညာရထားကလည်းဖြစ်နေ။ဒါကငါ့ဥညာရထားဆိုတာဖြစ်ဖြစ်ရှိနေပြန်တော့လေဒကာရမကငါ့ဥညာရထားအပေါ်မှာရောက်နေတာ။ကဲရထားကမသိပြီကွာ။အမလေးဥမာမသိကြတော့။ဒကာကျော်ပဲမသိကြတယ်။မသိတော့မှလည်းပြည့်စုံဒကာရမတို့ကိုရောက်ပြီကြာမလိုတော့ပါဘူးတဲ့ခန္ဓာကိုယ်ယုံမင်းငွေလာတယ်ဆိုလို့ရှိရင်တဲ့တတိယဒီ6၆ခုမြောက်အကျင့်ပေါ်လေဒီရောက်နေပါဘုရား။ဒါကြ။
နောက်ဖြစ်ပြများအဆုံးမြင်လိုက်လို့ရှင်ခုနှစ်ခုယထာကိုရောက်ဖြစ်ပြအဆုံးမြင်လိုက်ရင်ဟောကြားရင်တို့နှစ်စင်းနဲ့နှစ်စင်းတာဂိကဆိုတဲ့နိဗ္ဗာန်ကိုရောက်ပေါ်မှာဆိုတော့တဲပြီလို့ရတော့တကယ်ဆိုဘလောက်လို့တော့နောက်ကဓမ္မကြီးကိုယ်လုံးနဲ့ကိုယ်ချိန်မှာကျင့်ပြဉာဏ်လေဆိုရင်သုံးပြန်ပါသည်သုံးပြန်နောက်သုံးနောက်ဆုံးရောက်သုံးပြန်ပါရောက်ဒီလိုမုန်းတယ်ဆိုလို့ရှိရင်ဒီအရဟံကတော့နောက်ဆုံးမှမစင်းအထုံးချင်းနဲ့ဒီကရောက်တဲ့ဉာဏ်ထားရဲ့ဒုတိယအခါတော့ရောက်ပါကြကျင့်ပြဆုံးတဲ့ဉာဏ်ရတယ်ဆိုရင်ဖြင့်ဒါဖြင့်ခွန်စင်းတော့နဲ့နည်းနည်းပေါ်ရောက်ပါကြကြအဲဒီကနေဆွလိုက်လို့ဖြင့်နေပါအခုဒီခွန်ကြီးတို့ဓမ္မတွေဒီလိုဓမ္မတွေမှာ6ချက်တော့မြေတက်ပြီးရှိနေတာရှိပြီတချို့ကတော့လည်းဓမ္မကို9ချက်တော့ပဲရှိနေရှိရတယ်ဘာမှမလုပ်တဲ့ပုဂ္ဂိုလ်ဖြင့်သာကိတ္တဆိုတဲ့မိဂံနဲ့ဘယ်ထားမှမရှိဘူးအဝိဇ္ဇိပါပဲဟောကြဘာမှမလုပ်တဲ့ပုဂ္ဂိုလ်ကြတယ်ငါကောင်ဖြင့်လည်းဘာမှမရှိတဲ့ပုဂ္ဂိုလ်တွေအတွက်မှာပြန်မိဂံနေပြီးတော့သာကိတ္တနဲ့ဒကာကြီးဘယ်တော့ဝင်နေလဲဟောကြဒါဖြင့်မလုပ်ဖဲနဲ့ဖြင့်မရဘူးဒီဌာနဒီဌာနနဲ့သင်္ခါတက်ခါသင်္ခါတက်ခါသွားမှရရတဲ့အရေးကြီးကိုစင်ပုံနာရင်သာရိမှုတရားခြေပြတာဥမာကောင်းမှုရဲ့ရာဇဝဲနေကဲရာဇဝဲနေပြီသူဉာဏ်နဲ့သူတက်စီပြီသူဉာဏ်နဲ့ကျတော့ဟောထားပြောင်းပြည့်ရစီခြေထားပြောင်းပြည့်သွားအဲ့တော့ဒီလိုမနေ့ဒီတရားကိုဆရာဘုန်းကြီးကလေလေနဲ့နဲ့ကပြောဟောပြနေတာဘယ်ကျုံးလာတော့နေတော့ကိုယ်ပဲဆက်ရောက်နေတယ်ဆိုတော့သိအောင်ကျမ်းပါပါလားအဲ့တော့ရာဂမဏ္ဍဘုမသာကိတ္တတဲ့ဒီကနိဗ္ဗာန်ရောက်မှာကိုကဟာနိုင်သားဘုမရောက်ပြီငါးခုမြောက်ရထားဘုမရောက်ပြီ၆ခုမြောက်ရထားဘုမရောက်ပြီဆိုလို့ရှိရင်ဗျအနည်းလေးကျန်တော့တယ်အနည်းလေးကျန်တော့တယ်ဆိုတော့ဝန္တာလုံးကြီးဟာတရားကျွေးနေလာမှာမဟုတ်ပါဘူး။နေပါလား။နေပါဘူး။အဲဒါကြောင့်တရားဓမ္မကိုဖြည်းဖြည်းဉာဏ်လို့ရှိရင်ဖြင့်ငါးခုမြောက်ယထာဘောရောက်ပါပြီ။ဖြည်းဖြည်းမုံရင်၆ခုမြောက်ယထာဘောရောက်ပါပြီ။ဖြည်းဖြည်းဒီဉာဏ်ထဲမှာရှိရင်မှတတ်တဲ့မလို့ခြင်းလို့ဆုံးသွားလို့ရှိရင်ဖြင့်ခုနှစ်ခုမြောက်ယထာဘောရောက်လို့ဆင်းတာဖြစ်ပါပြီ။ရင်းနေလား။အဲဒါရဲ့ကြေကိုရထားကိုကြည့်ပြီးနေပြီဆိုတာသိရတော့ကိုကြည့်ခဲ့တာကိုကြည့်ပြီးဒီမိဂံဆိုတာသူများဝေကြီးလို့ဟောတယ်မင်းတို့အိမ်တော်တွေဒီအန္တာရသမီးတို့လိုတန်းတန်းနေနဲ့သာဝလုံးဇုံဝတ်တည်နဲ့အဲမင်းတို့တွေကဝေပါသေးရဲ့ကွာဝေပါသေးရဲ့ကွာဟာဝေတာကသူပြောနေတယ်လုံးကြည့်တဲ့ပုဂ္ဂိုလ်မှာဘယ်သားကိုသိမိတယ်ဆိုတာသိတော့လုံးကြည့်တဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့ကိုကြောင့်ကိုသိဒီကလာဝေးတယ်ဆိုတဲ့ပုဂ္ဂိုလ်ဟာအင်းဒီသာကွန်စင်တရားရှင်မူနာမေအဖြေဓမ္မရှင်သာရိပုတ္တရာမေဓမ္မဒါလေးကိုမလေးလာလို့ဝိသုဒ္ဓိခွန်ပါမလေးလာလို့ပြောတာလို့ဆိုတာပေါ်တယ်ဒါကြောင့်တေဘုဒ္ဓံပါဒကာဓမ္မတို့ဒီနေ့တရားဓိကားလေးသိနေခြင်းဖြင့်ကိုနီးတာဝဲတာကိုကိုယ်တိုင်ယထာကပြတ်နီးတာဝဲတာကိုအဲကိုသိနေတဲ့ယထာကပြုံးအဲရုပ်ရည်နေနေငါကမယထာဓမ္မသိပြီနော်အဲရုပ်ရည်မောင်းလို့ရှိရင်ငါကမယထာကိုရှင်းပြီဟောင်းနံပါတ်ယထာကိုရောက်ဘဘရအဲဒီတော့ဘုရားရောင်းနာမယ်ရမ်းနဲ့အပေါ်ရောက်နေပြီဆိုတော့ဒကာသေးရေနောက်ယထာကံစဉ်းချမ်းလေးဟောဥပါဒေသိင်းတယ်ဒါပြအဝေးကြီးဆိုငါနေဆိုကြအဲ့ဒါကြောင့်ဘုန်းကြီးတို့လက်ချက်မှာဖြင့်ဒကာသေးနိဗ္ဗာန်အဝေးကြီးဆိုတာမလုတဲ့ပုဂ္ဂိုလ်သက်တော်ကမှန်ပေလိမ့်မယ်လုံးနေတဲ့ပုဂ္ဂိုလ်ကြတာဘုရှင်ဘုံနာနဲ့ရှင်သာရိပုတ္တရာမိဖြစ်လောက်တာထောက်လိုက်ခြင်းဒ
တခါသေးကိုကြီးရဲ့ဌာနကိုဆုံးခဲ့တဲ့ချာမိကဝေးကဘယ်လိုဆုံးခဲ့ကြဥပါရယုံနာကိုရည်သီလသောတိနေလဲခြင်းပထမအခါကသီလဖြစ်ခြင်းပထမအခါဖြစ်ပြီဒီကနေ့နေရင်ဟာဒီအနာပါနာလေးလုံးလိုက်ပါဦးမယ်။သမာဓိလေးကြည့်အောင်လုပ်လိုက်ပါဦးမယ်။ရှင်ပရမသာအရှင်ဒုတိယထာဖြစ်မယ်။ဒီကနေ့ဒီကတော့ဆရာတော်မောင်သူရဲ့နဲ့တင်ခွဲလိုက်တယ်နားလေးရတော့ရှင်ဒုတိယထာအရှင်တတ္တယထာဖြစ်။နောက်ဒီဆရာသမားကပရိသတ်ဘုရားကျောင်းပြောတာရှိတဲ့ခန္ဓာကိုဘာမှမရှိလို့ပြည်ပြန်တော့လေလေးလို့နဲ့ခိုင်းတယ်။ဘောကြနောက်ကြလေဒီမင်းနဲ့ကွာမင်းတို့ကလေးသိမှုတွေကွာရှုမှုလုံးဆိုတော့ဖြစ်တဲ့ကျင်ဉာဏ်ငါးခုမြတ်ရဲ့အတတ်နောက်ကြလာတဲ့မာရမတကကျတော့ဉာဏ်မကဘူးလားခင်ဗျားတို့ခန္ဓာကိုယ်ကြီးခင်ဗျားတို့ကိုယ်ရင်မုန်းလာလိမ့်မယ်အဲမုန်းလာရင်တကဓမ္မရဲ့ဘယ်ထက်တဲ့ဆက်ပြီးထားချင်းတက်တယ်ခဲတကကျော်ကဆုံးပြည့်ချာခွန်ရထားခွန်စင်၆ပေါ်ဆောင်တက်ပြီးတော့နိဗ္ဗာန်နဲ့နိဗ္ဗာန်ဝေဒနာလို့မေးဖို့အတော်ရှင်းခဲကပြည့်ဘယ်လိုဆုံးလဲဒုတိယဒီခွန်ဦးမြောက်ရထားပေါ်တက်ပြီးရှင်းရဲ့နိဗ္ဗာန်ဒါတော့ဒီပြည့်ဒီမောင်းတော့ဆရာဘုန်းကြီးကပြိပေးတယ်အဲဒီတော့မှန်လို့မုန်းပြိမဲ့တော့လူတော်ဖွဲ့ပြင်းရှင်လေဒီမှာရှိကြလိုက်တဲ့လုံလို့စိတ်တွေပါရင်ညှိုးငယ်လာတဲ့ပေရှိပါပေရှိပါဒူးဒူးဆိုင်ဆိုင်ပေရှိပါလို့ခိုင်းလိုက်တော့ငုံရရန်လေးပြီးကြတဲ့ဒုက္ခသစ္စာမြင်ပြီးထုံးသွားတယ်လို့အဆုံးမြင်လိုက်တဲ့ဆရာတကယ်ကြီးခွန်ခုမြတ်ကထားတော့ဖြစ်တယ်ဘောရအဲပြတ်ပြီးတဲ့ဆိုရင်အဲနောက်ကြတော့ဒီမတ်တော်ပြတ်ပြီးတဲ့ခါကဘယ်ဓမ္မတွေကကာယင်အရတဲ့ခါဖြစ်ပြချိုးမဲ့သတိရှုလိုက်တော့မတ်မပေါ်လာပဲနဲ့ခန္ဓာမိပါ့မှန်ပါဘုရားကိုယ်ကျန်နေတဲ့ဉာဏ်ဉာဏ်တွေတော့မှန်ပါအဲ့ဒီကြတော့သာခေတရောက်သွားဘုံဘုရားကဆင်းလိုက်မှန်ပါဉာဏ်ဉာဏ်ရတဲ့အားလုံးကဓမ္မတွေလိမ့်ဆောင်ဝေးတဲ့နေတယ်ဆိုတာတိုင်းကိုဉာဏ်နဲ့ကိုတိုင်းတာပါမှန်ပါဒါဖြင့်တရားကျော်ရည်ကြီးကအဝေးကြီးဆိုတဲ့တရားတွေဟာအလုတ်ပေါ်မှာမပါလို့ပဲဘယ်လိုဆုံးမလဲအလုတ်မပါဘဲနဲ့သူ့ဟာကိုရာကျော်နေတယ်ဒီလိုပေးမပါဘဲနဲ့ဘယ်တပင်ရှိနေလဲဘာလို့ဝေးပါသေးတယ်လို့ပြောသလိုပေါ့ဗျာဘုရားကတိုင်းတာလို့ရှင်ရှင်နိဗ္ဗာန်ဒီကားလို့ရှင်ပေးပေါင်းဘာလို့ဝေးတယ်လို့ဆိုရှင်မတိုင်းနိုင်တဲ့အဝေးကြီးလို့ပြောတာနဲ့တိုင်းကြီးကပုဂ္ဂိုလ်ကခွန်ပေတော့ပဲဝေးတယ်ဆိုတာနဲ့ဆိုတော့ခွန်ပေသမားကဒီကခုခွန်ပေသမားကမှန်တာကဘောကြအဲဒီလိုပဲဒီဝိသုဒ္ဓိခွန်ပါကိုဥပါရင်တို့ကမူတယ်ခါရဒီပြမင်းငါကမြောက်ရထားကိုဒီပြမုန်းရင်ဒီပြဆုံးသွားပြီအဲဒါနဲ့သာကိတ္တဆိုတဲ့နိဗ္ဗာန်ချင်းမိတ်ကြကြကြွကဲဘယ်လိုများမျိုးဝိချိန်တတ်ကြဘောဒါဖြင့်မိဘကြီးကားလို့ဆိုလို့ရှိရင်ဘယ်ရထားနေဒီတွေ့ကြည့်တဲ့အခါကျတော့မဟုတ်လို့ပြီလို့ရှင်းတယ်ကိုရောက်တဲ့ရထားကိုရှိနေတဲ့ရထားဝစီနေတဲ့ရထားဒီကြီးတယ်ဝေးတယ်ဆိုတာခဏခဏပြောတော့ဝိသုဒ္ဓိနဲ့ဝေဖန်လိုက်တော့မှဥမာရင်ရေးပြီးတာဝေးတာပေါ့မျက်တော့လေးရှင်ပါရမီချလို့ချပါရမီချလို့ချကံကမကောင်းလို့ချလို့ချယောဂကျူးလို့ချလို့ချတကယ်ကျော်ခင်ဗျားတို့သိကြကများလို့လေဘုရားရတော်ဟောတမိကံနဲ့ဆုံးပြည့်ကျချလိုက်တော့သင်္ကြန်ဝင်ရပါလေသင်္ကြန်ဆိုတာကိလေသာကဝင်ဒီလိုအတိုင်းဘွားနဲ့ကခေစီကျွန်းပြမသိသေးလို့သင်္ကြန်ကဝင်တာအခုတော့အတိုင်းဘွားနဲ့ကွာဒကာလေးတို့ဥမာရင်တို့သိရတော့ဟာဒီဟာနီးပြီဆိုတဲ့ကြလို့မာမာခန့်နိုင်ကြောင်းမပြောနိုင်ရဘူးဒီပြည့်မြန်လို့ရှိရင်ပဲဒကာသေးဘယ်နံပါတ်ချက်လဲငါတက်မိတယ်ဆိုတော့နေပြီတင်းနဲ့သုံးလေးဒါနဲ့သူ့ကြောအဲ့ဒီရထားတွေချင်းနေငါတော့ရောက်အဲဒီကဖြစ်ဖြစ်မြင်အောင်လည်းမကဘူးပြတပည့်တော်ကမုန်းတယ်ညင်းငွေရွံတယ်ဆိုလို့ရှိရင်ဘယ်နဲ့လဲပါရထားကောင်စင်းနဲ့သွားရမယ်ဒီကိုချောင်းနာမှာပေါ်တက်မိလို့ရှိရင်နောက်တည်းရှိမိလို့ရှိရင်ရောက်တော့
မှန်တယ်နောက်သတိချက်နေပါအဲ့တော့နိဗ္ဗာန်နေလားဝေလားဆိုတာဒီဘုရုပေါ်မှာမြည်တယ်ဆိုတာယထာကုန်ခြင်းနဲ့ဒီရဲ့အလုံးပေါ်မှာပြီးပါတယ်ဘယ်လိုပဲပေါ်မှာမြည်ရလဲအလုံးပေါ်မှာမြည်တယ်ဆိုတာသိကြကြအရင်ဘုရားဟောထားတယ်ယာသာဣစ္ဆာရိတယာနာအိဒိယပုရိသတ္တဝါဣတိနယာနေနနိဗ္ဗာန်ကိုသံဃိကေဆိုဒီရင်ဒီခေါ်တာမှန်ပါဗျာ။အရင်ကားတွေကဓမ္မသိပြီလားသိပြီ။အင်းယင်ပိုင်ရှိနေတဲ့ပုဂ္ဂိုလ်ဒီရင်ရင်ရှိလို့ယင်ကားတွေရှိနေလို့သိနိုင်တဲ့ပုဂ္ဂိုလ်ဟာသိနိုင်ရလို့လုံးတဲ့ပုဂ္ဂိုလ်ဟာအနည်းกว่าမှန်ပါဗျာ။ဘောကြဘယ်လိုလဲဓမ္မတော့စဉ်းစားကြည့်ပါတဲ့။မန္တန်ကဆရမက်ကငါပါအဲ့ငါဘာမဖြစ်ဘူးလေ။ဒီပြမြင်ဘူးလား။သောင်းနာမဆိုလို့ပြည့်ပြမောင်းတယ်ဆိုလို့ရှိရင်လည်းမကင်ငါပါ။အဲ့ဒီပြဆုံးမြင်တယ်ဆိုတော့ဖြစ်ပါ။တပည့်ကြ။အဲ့ဒါပဲဒကာဓမ္မတို့ပထမယင်ဒုတိယယင်အဲငါ့ကိုယင်ကနေရှိခုယင်တက်ရတာ။ဒီရှိခုယင်တက်ပြီးလည်းဒီပေါ်နေလို့မဖြစ်ပါဘူးဒကာကျိုးချင်း။တဲ့ငါကိစ္စနဲ့တူတဲ့ဒကာပြည့်နေပါအာမင်ဒီလိုယင်မာသိနေတဲ့ပုဂ္ဂိုလ်ကယင်သားတွေကိုသိနေတဲ့ပုဂ္ဂိုလ်ကဝေးနေရောလားနေနေရောလားဘုဖြစ်မောင်းလာတာကြာလာပြီလို့ဒီလေးကမရဘူးမှန်ပါဗျာဟောဒီသားတော်ကရှင်မေဒုတိယသာတက်မိပြီဆိုတော့ကိုယ်တိုင်သုံးနေရချင်းမှန်ပါဗျာဒုတိယသာရှင်မေတည်းကတက်မိပြီဆိုတော့ဟုတ်ပါဗျာတတိယရှင်မေသရုတ်ကတက်မိပြီဆိုတော့ဟုတ်ပါဗျာသုဒ္ဓရှင်ပြည်သမတ်သမီးပြီဆိုတော့ဘုရားရှင်ရဲ့ကြတာညီဥလာတကာဓမ္မတို့ဝေးရမယ်ဆိုညီပြီလို့ရှိပဲယထာဘာသံမှာရှိရတော့မဟုတ်မသိကြတော့အာရပြုစားလိုက်ရှိစားလိုက်ဆိုပြီးခါလာတရားဓမ္မတို့ငုံရှုလိုက်သံပါတို့ယထာဖြစ်ပြမြင်အောင်လည်းမပြီးသေးလို့ဖြစ်ပြမုန်းမိတယ်အောင်တရားသိကျိုးစားလိုက်သံပါဆိုတော့ဘယ်ပေါ်ရောက်ဟုတ်အာကနရဇောနာဘပေါ်ရောက်နေမုန်းနေပြီဆိုတော့ကျင်မုန်းတဲ့ပုဂ္ဂိုလ်မလို့ရှင်လားနေလားနေသေးဘူးလားဖြစ်ပြမုန်းတဲ့ပုဂ္ဂိုလ်ဖြစ်ပြမလို့ရှင်ဘူးဥမာရေနေဘူးဒါကြောင့်ပဲနေမုန်းတဲ့ပုဂ္ဂိုလ်မလို့ရှင်ပါဘူးဆိုတော့ဒီကျင်မုန်းမှလည်းပေါင်းနေတာအဲအကျင့်ကလည်းကြံအယုတ်ကလည်းသို့ဝေယဝစ္စလည်းမပြုတာမုန်းနေတာကြာတော့ဘို့တဲ့သူနဲ့ဘာလို့ရှင်းပြရာကြီးဟာဝိသုဒ္ဓရာမင်းနဲ့ဘောပါအာဘာလို့ရှင်းပြရာကြီးဟာမင်းလေးပါပဲတဲ့အခုအကြောင်းခုပေါ်လာရင်ဘောမရှင်းမဲ့ဆိုတဲ့စကားဒီဒကာရမတို့မြန်မြန်ကြီးထွက်မဲ့စကားရှင်းမလားဒီမှာလည်းမုန်းလာလို့ရှင်းမလို့ခြင်းဆိုတော့ဒါဖြစ်ပြမလို့ဖြစ်ပြမုန်းလို့ရှင်းဖြစ်ပြမလို့ခြင်းဆိုတော့မင်းဟာခဏလေးလားဒါဖြင့်အဆွေကိုမဲကြံတော့ဒါကတိပ္ပံနဲ့ဆိုပါဒါဖြင့်ဒကာဓမ္မအဆွေကိုပြင်ကဲမုန်းတာပေရှုနေရလို့ရှင်မလို့ရင်းနဲ့ညံတက်ပြီးတော့ခွန်ခုရတာတော့မရဘူးလေညာဆိုခွန်ခုဆိုတော့သောတာပတိမဉ္စံပေါ်လာပြီသောတာပတိကိုရောက်တော့ရှင်းတာရှင်းနိဗ္ဗာန်ရောက်တာရှင်းရဒါကနိဗ္ဗာန်ကြီးကရာဝေကရာကိုယ်တော့ဖြင့်ကိုယ်ပဲတော့ဝင်ရောက်ပြီဆိုတော့အခုဘုန်းကြီးပြောတဲ့နည်းနဲ့ကိုယ့်အကိုယ်ဖြစ်သေးတာကျင့်နေအောင်ဒါရင်လေးဤရင်တော့ရတယ်